ဒီနေ့မှာတော့ကျွန်တော်ဟာ Cyberlink Power Director Application ကိုအသုံးပြုပြီးတော့ Smule မှာတည်ဆူထားတဲ့ Audio Only အသံဖိုင်တက်တက်တွေကို Facebook မှာ Upload တင်လို့ရအောင် Video ဖိုင်ဖြစ်ပြောင်းနေကိုလက်တွေ့သေးုပ်ပြသွားမှာဖြစ်ပါတယ်ပထမဦးဆုံးကိုယ့်ရဲ့ဖုန်းပေါ်မှာတော့ဒီ Power Director Application လေးကို Installation လုပ်ပေးထားဖို့လိုပါတယ် Application အတွက်လိုအပ်တာကိုတော့ကျွန်တော်post မှာတင်ပြီးတော့ link ချပေးထားပါမယ်အဲ့ဒီမှာ download ပြီးတော့ကိုယ့်ရဲ့ phone ပေါ်ကို installation လုပ်လိုက်ဆိုရင်လည်းအလွယ်တကူရောက်ရှိလာမှာဖြစ်ပါကျွန်တော်ဒီ application လေးတွေ့ပြီဆိုလို့ရှိရင်တော့ဒီ application လေးကိုပထမဆုံး installation လုပ်ပါ installation လုပ်ပြီးသွားလို့ရှိရင်အခုလိုဖွင့်လိုက်ပါအဲ့မှာဆိုလို့ရှိရင်ကျွန်တော်တို့ power director application စတက်လာပါပြီကျွန်တော်တို့က project တစ်ခုအစ်စ်လုပ်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က create a new project ဆိုတဲ့ဒီအလဲကောင်မှာရှိတယ်ဒီကောင်လေးကိုနှိပ်လိုက်ပါအဲ့တော့ project name တောင်းပါပြီ project name တောင်းတဲ့အချိန်ကျရင်တော့ကျွန်တော်တို့ကတော့ဖြတ်ပလိုက်ပါတယ် project name ကိုကိုစိတ်ကြံရတစ်ခုပေးပါတယ်ကျွန်တော် test ပေါ့ DS test စမ်းကြည့်တာเนาะပေးလိုက်ပါမယ်ကျွန်တော်တို့ accept ratio ဆိုတာကတော့ကျွန်တော်တို့အများဆုံးအဖြစ်ဖုံးမဲ့ဖြစ်ဖြစ်ပင်မဖြစ်ကြည့်တဲ့အခါတော့ကျွန်တော်အလျားလိုက်ကြည့်တဲ့ပုံစံမှာ16အချို9เนาะကျွန်တော်ဒီ9အချို16ဆိုတော့ဒါ down လိုက်ကြည့်ရမယ်ပုံစံပဲဒါပေမဲ့ဒီကိုဖုံးမှလုပ်ထားတဲ့ဒီ project လေးကို video file လေးကို TV မှာပဲကြည့်ကြည့် computer မှာပဲကြည့်ကြည့်အဆင်ပြေအောင်အတွက်ကြတော့ကျွန်တော်တို့ system ratio 9နဲ့အဆင်ပြေပါတယ်ဒါကြောင့်တောင်းရွေးပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ OK ကိုနှိပ်လိုက်ပါမယ်အဲ့ခါမှာဆိုလို့ရှိရင်သူကနေပြီးတော့ project အတွက် video file ရှိပြီးသား video file တွေကနေပြီးတော့ edit လုပ်မှာလားကျွန်တော်ကကြတော့ video file ကို edit လုပ်မှာကိုအထူးကြီးဆိုက်ပြီးမပြောတော့ပါဘူးကျွန်တော်တို့ MP3 နော် smu ကနေ download ရတဲ့ MP3 သို့မဟုတ် M4A audio file တစ်ခုခုကိုဘယ်လိုဒီ video ဆောင်ရွက်မလဲဆိုတာကိုပဲပြောပါမယ်အဲ့တော့ကြောင့်မို့ကျွန်တော်တို့ကအရင်ဆုံးအတန်ဖိုင်ရှိတဲ့ဒီ music ပုံလေးကိုနှိပ်လိုက်ပါမယ်ပြီးလို့ရှိရင်အဲ့မှာကျွန်တော်တို့တခြင်းတွေပင်သားမှာ down ထားတယ် smu ကနေ down လိုက်တဲ့တခြင်းတော်တော်များများအားလုံးဟာတကယ်လို့ smu download တာနဲ့ down တာမဟုတ်ဘူးเนาะ website ကနေပြီးတော့ down တာမျိုးဆိုများသောဖြင့်ဒီ download out ပဲရောက်နေတာများပါတယ်တကယ်လို့ဒီအောက်မှာမရှိဘူးဆိုလို့ရှိရင်ဒါလေးကိုနှိပ်ပြီးတော့ဘက်ပြန်မှာဒီမှာနောက်ထပ် download တစ်ခုရှိပါသေးတယ်ဒီမှာdownload ထားတာတခုရှိပါတယ်ဒါပေမဲ့ကျွန်တော်ကတော့ဘက်ပြန်လိုက်မိလို့ပါတက်ဆိုတာပြန်ရိုက်ပါမယ်ချက် okay ပေးပါပြီးလို့ရှိရင်ကျွန်တော်တို့ဒီမှာကျွန်တော်ကတော့ smu downloader နဲ့ download လုပ်ထားတာဖြစ်တဲ့အတွက်ကြောင့်မို့လို့ sync downloader ဆိုပြီးတော့ကျွန်တော်ဒီထဲဝင်ကြည့်လိုက်ပါမယ်အဲ့မှာကျွန်တော်တို့သချင်းတွေအများကြီးရှိနေပါပြီ။အဲ့တော့ကျွန်တော်ကိုကိုကွာစားဆိုတဲ့သချင်းလေးတစ်ပုဒ်ကိုကျွန်တော်တို့ဗီဒီယိုဖိုင်ဖြစ်ပြောင်းမယ်။ဒါအတန် only တွေပါ။အဲ့တော့ပြောင်းမယ်ဆိုရင်ကျွန်တော်အရင်ဆုံးဖွင့်ပြီးနားထောင်ကြည့်ပါ။ဒီဘက်ကလုတ်မှာကလေးကိုနှိပ်လိုက်ပါ။မိမိအတန်ပြုတ်လို့အဲဗီဒီယိုဖိုင်ပြုတ်လို့လိုတဲ့သချင်းကဒါဆိုတေချာသွားပြီဆိုရင်ကျွန်တော်ကဒါလေးကိုတစ်ချက်အပေါ်မှာဖိလိုက်ပါတယ်အပေါ်မှာတစ်ချက်ဖိလိုက်တယ်ဆိုတော့ဒီမှာအပေါင်းပုံလေးပေါ်လာတာတွေ့ပါလိမ့်မယ်အပေါင်းပုံလေးကိုကျွန်တော်ထပ်နှိပ်လိုက်ပါသချင်းဖိုင်ဟာဒီကိုတန်းပြီးတော့ရောက်သွားပါပြီသချင်းဖိုင်ကိုသူလုတ်တင်လုတ်နေတာပါဒီ personate တွေကတော့အားလုံးတရားရကနှုန်းပြီးတဲ့ဒီခဏဆောင်းလိုက်ပါပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီပုံမှာရှိတဲ့မြားလေးကိုနှိပ်ပြီးတော့နောက်ကိုဆုပ်ပါမယ်။ပြီးရင်ကျွန်တော်တို့ဒီရုပ်ပုံကားချက်ပုံလေးကိုတစ်ချက်နှိပ်ပါမယ်။ကျွန်တော်တို့ရဲ့ရုပ်ပုံကားချက်တွေဘယ်မှာများသောအဖြစ်ရှိနေသလဲဆိုလို့ရှိလို့ရှင်ကျွန်တော်ကတော့လောလောဆယ်ကျွန်တော်ဒီ wallpaper တွေ down ထားတာတွေတခုကနေထည့်လိုက်မှာပေါ့နော်။ရှုခင်းပုံလေးကိုတော့ဖြစ်ဖြစ်ချမ်းမီမီနှစ်သက်တဲ့ပုံလေးကိုဖြစ်ဖြစ်သုံးနိုင်ပါတယ်။ကျွန်တော်ဒီပုံလေးတစ်ပုံယူလိုက်ပါမယ်။ပြီးလို့ရှင်ဒီပုံပေါင်းထည့်ခြင်းလေဆိုရင်ဒီအပေါင်းလက္ခဏာပုံနှိပ်လိုက်ရုံပါပဲ။ရှင်းရှင်းလေးပါ။အဲ့ပြီးတဲ့အခါမှာကျွန်တော်တို့ပုံကကြည့်ပါပုံကတူနေပြီးတော့ဒီ touch ကလေးနဲ့ဒီနှစ်ဒီနေရာလေးတွေမှာဖြည့်ပြီးတော့ဒီဘက်ချမ်းပုံရဲ့ဘေးနားနေရာလေးတွေလွတ်တဲ့နေရာလေးမှာဖြည့်ပြီးတော့ဒီလိုဖြည့်ဖြည့်ညင်ညင်တလာဆွဲလိုက်မယ်ဆိုလို့ရှိရင်သချင်းရဲ့အဆုံးကိုလည်းတွေ့ရမှာဖြစ်ပါတယ်ဒါပေမဲ့ရုပ်ကဒီမှာဆိုလို့ရှိလို့ရှိရင်ရုပ်ပုံကဒီကနေစပြီးတော့မပါတော့ပါဘူးအဲ့လိုမဖြစ်ဖို့အတွက်ကျွန်တော်တို့ရုပ်ပုံပေါ်ကိုတစ်ချက်ထောင်းလိုက်ပါတယ်ဒါကသူကတော့ tick တွေပြတာပါအဲ့ပြီးလို့ရှိရင်ဒီမှာပညာဆွဲဖို့အတွက်အလုံးလေးတွေပေါ်လာပါပြီကျွန်တော်တို့အဲ့အလုံးလေးကိုဖိပါမယ်ဆွဲထားပါမယ်ဟိုနောက်ထိနောက်ထိဆွဲသွားပါမယ်ဒီပြင်ဆွဲသွားပါမယ်ဒါဆိုလို့ရှိရင်ဘယ်ထိဆွဲသွားမလဲဆိုတော့ကျွန်တော်သချင်းဆုံးတဲ့ထိဆွဲသွားမှာပေါ့
ဲဒါသရှင်းဆုံးတဲ့နေရာရောက်ရင်ရက်လိုက်ပါမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့လောက်ထားတဲ့ဗီဒီယိုဖိုင်မှာအတန်နဲ့ယုံဟိုဓာတ်ပုံလေးနဲ့ဘယ်လိုတွဲဖက်သွားရလဲဆိုတော့ကျွန်တော်ဒီ play close လေးတော့နှိပ်ပြီးတော့ကြည့်ပါမယ်ဒီနားကိုရောက်သွားတဲ့အချိန်မှာဘယ်လိုထိဖြစ်သွားပြီလဲဆိုတော့တစ်ချက်ပြပါမယ်ဒါဆိုရင်တရှင်းဆုံးတဲ့အထိကိုရုပ်ပုံကပါနေမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီသွားတဲ့အခါမှာရုပ်ပုံဒီလိုသွားပြီးပြီဆိုတဲ့အချိန်ကျရင်ကျွန်တော်တို့ကအဲ့ဒီမှာခေါင်းစဉ်လေးတော့ထည့်မှာဖြစ်ပါတယ်ခေါင်းစဉ်ထည့်မယ်ဆိုရင်ကျွန်တော်တို့ကဘက်ပြန်လိုက်ပါတယ် sorry ပါ test ပါ edit projectအဲ့တော့ကျွန်တော်တို့ဒီအပေါ်ဘက်ကနေပြီးတော့ဒီ music note လေးနဲ့ flame ပုံပါတဲ့နေရာလေးကိုနှိပ်ကြည့်ပါမဟုတ်ပါဘူးတယောက်ကဒီ4000နှစ်ထပ်ပုံလေးကိုနှိပ်လိုက်ပါအဲ့ဒီမှာကျွန်တော်တို့ title ထည့်လို့ရတာပါမယ် sticker ထည့်လို့ရတာပါမယ် video တွေထပ်ပေါင်းလို့ရတာပါမယ် image တွေထပ်ပေါင်းလို့ရတာပါမယ်ကျွန်တော်တို့ကတော့အခုဒီမှာ title ပဲပေါင်းပါမယ်အဲ title ပေါင်းတဲ့အခါမှာ title ကဘယ်လိုပုံစံလေးနဲ့ကြာလာမလဲဆိုတာရှိသေးတယ်အဲ့တော့ဘယ်လိုကြာလာမလဲဆိုကျွန်တော်တို့ဥပမာဖြစ်ဆိုပါတော့ဒီကောင်လေးတစ်ချက်ကြည့်ကြည့်ပါသူကတိုင်တယ်ဘလို့ကြာလာမယ်ဆိုတာသိချင်းအောက်ကအပေါ်ကအပေါင်းကိုမနှိပ်ပါနဲ့အောက်ကပလေးပုံစံလေးကိုလက်ကလေးနဲ့တော့နှိပ်ကြည့်ပါဒီလိုမျိုးပဲသူကစာတောင်းအဲ့လိုပုံစံလေးထိုးပါမယ်ဒါရိုးတယ်ခင်ဗျ screen ပေါ်ကလစ်တစ်ချက်လက်နဲ့တစ်ချက်လောက်ဖိလိုက်ပါဒီမှာ back လို့ပြန်ပေါ်လာရင်ဖက်သွားပါအဲ့တော့ကျွန်တော်တို့ကနည်းနည်းဆန်းဆန်းပြားပြားလေးတော့ကြည့်မယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ pop up ဆိုတာလေးကဘလို့ပုံစံရှိလဲဆိုတာကိုအောက်ဖက်ကညာတော့ဒါမျိုးလေးဒါဆိုလို့ရှိရင်တော့ကြည့်ရတာမစိုးကျွန်တော်မြင်တော့အဲ့တော့ကျွန်တော်တို့ကဒါလေးကိုပေါင်းလိုက်တော့မယ်ကျုပ်ပုံပေါ့ကျုပ်ပုံမပေါင်းလိုက်မှဆိုတော့လည်းတပြိုင်နဲ့ဒီမှာစပြီးတော့ပေါ်ပါတယ်ဒီကတော့ tip တွေပါဘယ်လိုလုပ်ရမလဲဆိုတာတွေအင်္ဂလိပ်လိုရှင်းပြထားတော့အဲ့တော့အချိန်ကုန်ခံပြီးမကြည့်ပါနဲ့တော့အဲ့တော့ဒီမှာဆိုလို့ရှိလို့ရှိရင်သူ့ရဲ့ဒီမှာကြည့်နှိပ်လိုက်လို့ရှိလို့ရှိရင်ဒီစာတန်းလေးကိုထိုးထားမယ့်အချိန်ကာလသည်10စက္ကန့်ထိသူထိုးပေးထားပါတယ်ဒီပေါ် timeline မှာကြည့်ရင်သိတာပါတယ်ဒီမှာဆိုလို့ရှိရင်ဒါ10စက္ကန့်ဒီမှာ10တက်တမ3ညအထိခုနကသူဖြစ်နေရပါအဲ10လေးတိထားတာအဲ့တော့ဒီစာတန်းလေးက10စက္ကန့်အထိပေါ်နေမှာပေါ့ဗျာအဲ့တော့ဒီစာတန်းလေးကို10စက္ကန့်တော့ပေါ်တာတော့ကျွန်တော်အနေနဲ့တော့အဲ့လိုမဖွဲနဲ့တပုတ်လုံးအဆုံးအထိပေါ်ခြင်းနဲ့ဆိုရင်တော့ခုနကလိုပဲဒီလိုအလုံးလေးနှစ်ဖက်ပေါ်လာအောင်ဒီပေါ်မှာဒီ file ပေါ်မှာလက်ကလင်းတစ်ချက်ဖိလိုက်ပါမယ်ပြီးရတဲ့အလုံးကိုနောက်ထိဆွဲဆောင်ရင်တော့အမြဲတမ်းပေါ်နေမှာပေါ့နော်and ကာလီကြတော့လေကျွန်တော်တို့ကသင်းကျွန်တော်ကတော့ဘယ်နှစက္ကန့်ကြိုက်တယ်လဲတော့15စက္ကန့်လောက်ဆိုရင်ဒါသင်းတစ်ပုတ်ကကောင်းစင်အလုံးလောက်ပါပြီအဲ့တော့ဒါစာတန်းပေါ့နော်ဒါကတော့ဥပမာပြင်ဆိုတော့ဒါကောင်းစင်ကြီးပေါ့အဲ့တော့ဒီကောင်းစင်ကြီးကိုကျွန်တော်တို့ကဒါ raster ဒီမှာဆိုရင် cyberlink power director ဆိုတဲ့ကောင်းစင်ပဲဖြစ်နေသေးတယ်အဲ့တော့ဒီကောင်းစင်ကိုကျွန်တော်တို့ကမိမိနှစ်တရသင်းကောင်းစင်ပြောင်းရမှာသင်းကောင်းစင်နာမည်ကိုကိုကစားဖြစ်တော့ကြောင့်မလို့ဒီပေါ်မှာနှစ်ချက်ဖိလိုက်ပါမယ်ဆောက်ပါအဲ့တော့ဒီအပေါ်ဘက်ကတီနဲ့ဒီလိုမျိုးမြားလေးနဲ့ပေါ်နေတဲ့ဒီအပေါ်ဘက်မှာထောက်လိုက်ပါမယ်ထောက်လိုက်တဲ့အချိန်မှာသူက cyberlink power director ဆိုပြီးတော့ပြနေတယ်အဲ့တော့ကျွန်တော်တို့ကဒါကိုနံပါတ်ပေါင်းပြောင်းပါမယ်ကိုကိုပတ်ဟောစာပြီးသွားပြီဆိုရင်ကျွန်တော်တို့ဒီပုံလေးနှိပ်လိုက်ပါမယ်ကိုကိုကွာစာဆိုစလုံးမှာအဲ့တော့ကိုကိုကွာဆိုစလုံးကနဲ့ပတ်သက်ပြီးကျွန်တော်တို့က edit တွေလုပ်ဖို့လိုပါမယ်။ဘာလို့ဆိုသူ့စလုံးကအဖြူရောင်ကြီးဖြစ်နေတယ်ကျွန်တော်ဘလို့မှမမြင်အောင်အဲ့တော့ဒီခဲဒီဘက်ဘက်ကခဲရံပုံလေးကိုနှိပ်လိုက်ပါမယ်။ title designer ဆိုတာရှိပါတယ်။ title designer တက်လာအချိန်ကျမှ font face တဲ့ကျွန်တော်တို့ကဘာအရောင်သုံးမလဲဆိုလို့ရှိလို့ချင်းဒီမှာဒီအဖြူရောင်ကြီးဖြစ်နေတယ်။အဲ့လိုမျိုးပဲအနီအောင်သုံးကြည့်မလား။ဟိုတခါလေးကျတော့လည်းပဲစိမ့်အောင်ပြောင်းသုံးကြည့်မလား။အပြာရောင်လားဒီလိုပုံစံလားမိမိနှစ်သက်ရာ font သုံးနိုင်ပါလား။ကျွန်တော်အမြင်တော့ဒီလိုအချိန်မှာထင်ရှားဆုံးအရောင်ကတော့အနက်ရောင်ပဲဖြစ်ပါလိမ့်မယ်။သို့မဟုတ်အနီရောင်ပေါ့။ကျွန်တော်တို့အနက်ရောင်သုံးလိုက်ပါမယ်။ဒါကတော့ main font ကိုသုံးတဲ့အရောင်ပါ။အဲ့တော့ဒီ font ကိုကျွန်တော်တို့အပေါ်ကနေပြီး border လေးတွေအုပ်ချင်တယ်ဆိုရင် border နဲ့ border ဘာအရောင်နဲ့အုပ်မလဲ။ကျွန်တော်တို့အနက်နဲ့ပဲအုပ်မလား။ကျွန်တော်ကတော့အနက်ကိုထူထူဖြစ်ချင်တဲ့အရောင်ပါ။အနက်နဲ့အုပ်လိုက်တယ်။ပြီးလို့ရှိရင်ဒီမှာ size ကို 2.0 ထားလိုက်ရင်ဒီစလုံးကတော့ကြီးလာပါပြီ။အဲ့တော့သူ့မှာအကြီးသေးချုပ်ချင်တော့ဒီဘက်မှာရှိတဲ့4000တုံးလေးဖိပြီးတော့ဆွဲကြည့်လိုက်ပါဒါဆိုရင်တော်တော်ကြီးသွားပါပြီဒီပေါ်နေရာကြီးထားမှရွှေ့ထားပါမယ်ဒါဆိုရင်ဒါမိမိနှစ်စက်ရဲ့
ညမှာရွှေ့ထားလို့ရတယ်ဒီဟာလေးကိုဖိပြီးတော့ဒီကိုကိုကွားစားဆိုတဲ့စာလေးပေါ့ဖိထားပြီးတော့လက်ညှိုးလေးနဲ့ဖိထားပြီးတော့ရှောက်ပြီးတော့ဆွဲလို့ရပါတယ်။နောက်မိမိနှစ်သက်တဲ့နေရာဆွဲလို့ရပါတယ်ကျွန်တော်တို့ဒီပုံမှာခေါင်းစဉ်မို့လို့ပြီးပဲညာလေးတော့နည်းနည်းလေးမြန်မာလေးနဲ့ကြည့်ပြီးတော့ထားလိုက်ပေါ့ဒါဆိုရင်ကိုကိုကွားစားပေါ့တရှင်းနာမယ်ပေါ့သူ့ကိုကျွန်တော်တို့အဲ့ဒီပ
တဲ့ shadow ဒီပေါ်မှာရှိတာလေးပိတ်ထားဒါဆို shadow ထိုးလိုက်တာဒီမှာကြည့်ပါပြန်ပိတ်သွားပါပြီကျွန်တော် shadow ထိုးလိုက်မှာရှိတာထိုးလိုက်မှာဒီကနအရန်များနေသွားရှေ့စလုံးနဲ့အရန်ဝေးနေတယ်ဝေးနေတဲ့အတွက်ကြောင့်ကျွန်တော်တို့နောက်ကိုဖြည်းဖြည်းချင်းပြန်ကတ်လိုက်ပါမယ်နည်းနည်းလေးပဲကောင်းပါတယ်များသောအားဖြင့်ပေါက်ကောင်းတာတော့ 0.5 လောက်ပဲကောင်းပါတယ်ဒီမှာကြည့်လို့ရှိလို့ရှိရင်ကိုကစားနည်းနည်းတိတ်မလှတော့ကျွန်တော်တို့ဘာကြောင့်လဲဆိုတော့အဖြူအနက်ရောင်ကိုအနက်ရောင်နဲ့ပြန်ပြီးတော့ shadow လုပ်ထားလို့ ကောင်းတာတော့အနက်ရောင်ကိုဒီလိုအနီရောင်လေးတစ်ခုခုနဲ့ shadow လုပ်ရင်လို့မလို့ရင်အဝါရောင်နဲ့ shadow လုပ်ရင်လို့ကျွန်တော်တို့အစိမ်းရောင်နဲ့ပဲလုပ်ရင်လို့အပြာနဲ့ပဲလုပ်ရင်လို့ဒီမှာကျွန်တော်တို့ mesh ဖြစ်သွားတာတော့အဖြူရောင်ပို့ပြီးတော့ mesh ဖြစ်နေတယ်ဒါပေမဲ့တကယ်လို့ကြည့်လို့မကောင်းဘူးဆိုရင်လည်းပဲဖြုတ်လိုက်ပါဒီတိုင်းလေးပဲထားပါဒါနည်းနည်းပို့လှတာပေါ့ fit shadow ဒါလေးကိုဒီလိုထားပါမယ်။ကွာစားပေါ့။ဒါကောင်းစင်ကကိုကွာစားဖြစ်သွားပြီ။အပြီးတဲ့အခါမှာနောက်ထပ်ထပ်ပြီးကျွန်တော်တို့ကကောင်းစင်အပြင်တေးဆိုတဲ့လူကစုပေါ့ထည့်ဖို့လိုပါသေးတယ်။အဲ့တော့ထပ်ပြီးတော့ကျွန်တော်တို့ကဒီအပေါ်ကမြားလေးကိုနှိပ်ပြမယ်။ဘက်ပြန်ပါမယ်။ဒီမှာလေးတောင်ပေါ်လေးတစ်ခုထည့်ပါမယ်။တိုင်တဲဆိုပြီးတော့နောက်တစ်ခုထပ်ထည့်ပါအောင်မယ်။အဲ့ဒီတစ်ခုကကြတော့ဘ
အဲဒီလိုမျိုးပုံစံလေးကိုကျွန်တော်တို့စမ်းသုံးကြည့်အောင်အဲ့တော့ဒီကောင်ပေါင်းလိုက်ပါသူ့ကိုပေါင်းလိုက်တော့ဒီကြောင့်မို့တမဆက်လို့ရှိရင်နောက်တစ်ဖိုင်ထပ်ပြီးတော့ရင်းသွားပါပြီဒီမှာကိုကစားကိုစက္ကန့်စားသလိုဒီကောင်ကိုလည်းပဲသူ့ရဲ့ဒီစတေးဆိုတဲ့လူနာမည်ကိုလည်းပဲ 55 တေးအောင်ပြန်လုပ်ပါမယ်သူဆိုက်ကိုတေးအောင်လုပ်လို့ရပါတယ်ဒီလောက်ဆိုက်ဆိုလို့ရှင်ကျွန်တော်ဘယ်နားမှထားမလဲကျွန်တော်ဒီအောက်ကလေးမှထားမလားဒီနားလောက်ကလေးမှထားမလားထားလို့ရပါပြီအဲ့တော့သူ့ရဲ့ဖုန်းပုံစံကိုကြည့်လိုက်ပါအစိမ်းရောင်ကြီးဖြစ်နေတယ်အဆင်မပြေဘူးအဲ့တော့ကျွန်တော်တို့ကဒီကောင်ကိုကျွန်တော်တို့ကဒီမှာခန့်နံပုံလေးကနေပြီးတော့တိုင်ဒီဇိုင်းကိုပြန်ရွေးပါမယ်သူအစိမ်းရောင်ကြ
ပြန်ရောက်တာဆိုတော့အနီရောင်တက်တက်ပဲယူရင်ကောင်းမလားအနီရောင်မှကျွန်တော်တို့စိုက်ကလေးကဝမ်ပါဖိုင်လောက်တော့ထားလိုက်မယ်ရှယ်ဒူလေးကအနဲ့ရောင်လေးနဲ့0.5လောက်ထားလိုက်မယ်ဆိုလို့ရှိရင်ဝင်ကြည့်ကြည့်လိုက်ပါဦးနန်းနဲ့တမီစိုးပါဦးဒီကောက်ကာလာလောက်ဆိုမထရှယ်ဒူမထားခြင်းဘူးဆိုလည်းပဲကျွန်တော်တို့ဖြုတ်လို့ရပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီပုံစံလေးဖြစ်သွားပါမယ်ဖြ
Chitta, ma chitta, ba.
school of the yard, the design of the game. Hong Tini has a vision of being a local zone, Mian zone, Yobo, don't be pido, the same fine, look like the diva. The yellow Yobo and the bone name, General Mapipu, General Yogi, Mamma Tajin, a solution, a Luebare, two Uzao. So now song do I bo, Pilo said the Lulu Neleba, not a tabby loose sweater line di tema, but tabong yavis or general, Jobo, tabong yavari, go need the double warrior, not a double the ball, shooking ball the ball, you know, tate like bam, tate jibam, tibo tail like me, you know. Tail like me, I bone like good night, now so new yawzao, glumily sway like bam. So every job is a solution to my jibakamia. The bone, not the bone jarama. A cool beyond shibare, I transition leo, pardon Luyales or the Majoro, Nita Halibo. Not sure, General, do you want the transition lady? Transition in a better vision as in general, what I'm really told. How much he gave, please look you in Niji Labour. Do a ling and a wing and a ship your man, not a cool beyond the repose and you bought. Ali adoro lava, I don't know the only edgy like by me. I don't have BB solution, Piba, PB into my GD Leo. Yabisuma, so like bar, the mass transition in pound of Bavi, 2 pound of the transition of Gibo de Genoa, Pepian like bar, Pian Rivenere, Mialio, the Luyan resolution, coordinate locally swell like bar, Pian a plejiba. Transition little cupid of Bavi, Alu B. Dabi, Cecilia Jai Dabi, Dow Tainome, solution, the Gallo, the Gons in you, Sanson Pondage and Senati Nago, Mimi Elusit La. Despair, beta bare, video shin arima, high definition you call it, resolution accounts on a day mala, standard definition you call it, resolution po malon a day mala. General, the Facebook on my dinner come, general, a day daddy, my don't feel like a people. View find to find go, megabyte, linga chauce, go, and have a judge or regam, madame, a journal esting a day mala, setting you to Chenijiba. I don't do, but my day malaise of your. Internet stories of Pona Mavatimala, as he got a Mavatima, General Rogeno, Pona story got native to Jomlo, is done as he gama, the Tavare, Pepian Lepam. Being bid rigs as he bade, standard bid rigs are better quality, bid rig are a bad repair, so the chin quality bar. A time book, audio than a quality article, bid rig the young name resolution, General, the chin will be another nature, moving the chin of you, Gigin and Majava, Tilunaniha. Quality name at them. Yanti Dabare, the song box department of Windowshin, the Amulu Stanta Labe, Bowman Tala and Yavavi, Windowshin, frame rate ball. General, the FPS are a frame per second. I don't 24 frame per second, so Tama, Pin Yoshin, finding ma, don't see the frame per second ball. Damage General, the Yobon double name, Ave, General, the Yobon Kurian Neve. Video file look like time is 24 frame per second tara po sin pi ba le 30 frame per second go ja ro video file edit load de chain ja ro ma da lin po tara sin pi ba le a lo aglo se jaro 24 frame per second flame go pe tha me pi okay pe lai ba me pi ya ne jaro produce load lai ba me produce load de chain ma hu percentage tet ni da le khana saung chi ba di software le a phone ne ma a thong pyu ya da so do nya le ho a yin jaro di computer bo ma Julie Video Studio, Sabalin Bawa Studio Director, not Adobe Premiere, Tony the Lago, Toto Simpy PD, the Loop Wheeler, to Yava. Not go phone here, ran the processor yellow to Agon and after the Jomulo. Dilu application, you phone money to Kale Luara. Yes, Simpy Barry. Computer you point on editing low on loan is a Mulura. Who does a solution that to Toto Miana General Phones with processor don't neighbor. Tama Miane, Pida. Pida be complete Yabi solution, or Uki be like bar. Uki be with us in general, the phone a backlog would neighbor of a Bianchi like bar. Project would do what to save it up in the valley, man. Pida and even a tap your back neighbor on the name like bar, eh? General Tazavari. A Bida is in my general, gallery open like bar. General, the inhale. The Chenlia, how he finds red hair young divide, eh? Pines red hair young in general, Tadio, who was as a home, you know, Pinchy Bamakna.
ဟုတ်ကဲ့ဟောနားပြတာပြောတာဟောဒါဖတ်စစ်ရှင်လေးပါဟောဒါဆိုရင်ကျွန်တော်တို့ဗီဒီယိုဖိုင်ကိုအပ်လုဒ်လုပ်ဖို့ပဲကြံပါတော့တယ်အပ်လုဒ်လုပ်ဖို့တော့ဘာမှမခက်ပါဘူးအင်တာနက်ဖွင့်ထားမယ်ပြီး